ဒီတက်ချီတင်းဆောင်တဲ့သူကတော့တစ်ခေါင်ကျော်လောက်တော့ရှိတယ်တချို့လူဆိုရင်တော့တစုတစည်းဒီနမ်ဆန်မျိုးဇယန်ကြီးဘုန်းကြီးကျောင်းမှာရောက်လာကြတယ်တချို့လူကျတော့လည်းမိစေရအခြားရွာမှာသူအမျိုးအိမ်တွေမှာပဲသွားရောက်နေထိုင်တဲ့လူတွေလည်းရှိတယ်ဒါအစီအစဉ်ရဲ့အခြေအနေပေါ့နော်တစ်ဖက်မှာလည်းဒီထိခိုက်မှုကျတော့တိတိကျကျတော့ခင်းရင်းမရသေးဘူးဒါပေမဲ့နေအိမ်ကတော့ငါးလုံးလောက်မိလောင်ဆုံးဆုံးပျက်စီးရလို့တော့ကြားရတယ်အဲ့ထက်ပိုကလည်းရှိကောင်းရှိနိုင်တယ်ကျမတို့တင်လည်းတိတိကျကျတော့မရသေးဘူးအခုဒီဖြစ်သွားတဲ့ပိုက်ပွဲမှာကြတော့အထူးသဖြင့်ဒီစစ်ကောင်စီဘက်ကသူတို့ကဟိုရဟတ်ရင်တွေ၊ဂျက်လေရင်တွေကိုတောက်လျှောက်သုံးပြီးမှဟိုအပေါ်ကနေတိုက်ခိုက်နေတယ်၊ဘုံကျဲတိုက်ခိုက်နေတဲ့အနေအထားတွေတော့ရှိရဲ့။နောက်တစ်ခုကြတော့ဒီတခြားမြို့ပေါ်မှာရှိနေတဲ့သူတို့ရဲ့တရင်တပ်ဖွဲ့တွေကလည်းဒီလက်နက်ကြီးကိုသုံးပြုပြီးမှဟိုတောက်လျှောက်လှမ်းပစ်နေတယ်ဟိုရန်ဒီမှာပြနေတဲ့အနေထားတော့ရှိရပါတော့ဒီအဲ့ကြောင့်မို့အဲ့ဒီ data တွေမှာအဲ့ဒီဈေးရွာမှာကပိုက်ပွဲကျင်းထန်သွားတယ် data ခံတွေကထောင်ချီထွက်ပြေးတင်းချောင်းနေရတာကဒီအပေါ်ကလေရင်ဒုံကျဲတိုက်ခိုက်တာလက်ပါဘလို့ဒီအဝေးကနေလက်နဲ့ကြီးလန့်ထုနေတဲ့အနေထားတွေလည်းဒီတဲ့တဲ့ကြောင့်မို့လို့ data ခံတွေကလူရထွက်ပြေးတင်းချောင်းနေရတဲ့ပုံစံမျိုးတော့ဖြစ်တယ်ဒီမျိုးပေါ်မှာထွက်ပြေးတင်းချောင်းလာနိုင်တဲ့လူတွေကြတော့ဖွဲ့စည်းတွေကလက်လက်နေနိုင်တဲ့အနေအထားဖြစ်တဲ့ခါကျတော့စာဝတ်နေရေးပဲပြောပြောတခြားသုံးဆောင်ပိုင်းမှာပဲပြောပြောအဆင်ပြေတလောက်တော့ရှိတယ်ဆိုပေမဲ့လည်းရွာပိုင်းမှာထွက်ပြေးပြီးမှရွာပိုင်းမှာပဲပြန်ခဲတဲ့သူတွေကြတော့ခက်ခဲပြီးစာဝတ်နေရေးမှာရောဒီအသုံးဆောင်လိုအပ်နေတဲ့သုံးဆောင်ပစ္စည်းတွေရောလိုအပ်နေတယ်လို့တော့တွေ့ရတာပေါ့နော်သူတစ်ပြေးနောက်တစ်ခုကျတော့ဒီအမျိုးပေါ်မှာရောက်နေတဲ့သူတွေရောဒီရွာမှာပြန်ခဲနေတဲ့သူတွေရောသူတစ်ပြေးဒီအမျိုးသမီးပိုင်းဆိုရင်တော့အမျိုးသမီးသုံးဆောင်ပစ္စည်းပိုင်းမှာတော့အခက်အခဲအများကြီးတွေ့ရတာတော့တွေ့ရတယ်တော်တော်များများလာလှူကြတာကစာရေးတောက်ရေးနဲ့လိုအပ်တဲ့တခြားသုံးဆောင်ပစ္စည်းတွေပဲဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီအပိုင်းမှာတော့အခက်အခဲစဉ်ခေါ်မှုလို့ရှိတယ်ဒီစီပေးဆောင်နဲ့မှာကျတော့ခန်းများဆိုတက်ကြီးရွယ်အိုရဲပြီးတော့ဒီကလေးရဲ့အမျိုးသမီးအားစုကပိုများတယ်ဒီတိုက်ခိုက်မှုအပေါ်မှာကခုနကတော့တစ်ဖက်မှာတက်ရောက်မှုအများကြီးခံစားရတာကအယတကြီးကြီးလိုထူတယ်အပေါ်ပြီးမှခံစားရတယ်ဟိုအထက်ပြေးတိတ်ဆောင်နေရတယ်ဒီလိုမျိုးຢာပြီးရလဲတကယ်ကိုဒီဘက်မှာစဉ်အယအေးဆက်နေရຢာပြီးဖြစ်တဲ့အတွက်ကြောင့်မလို့ထက်ပြေးတိတ်ဆောင်နေရတာတကယ်ကိုမလွယ်ကိုအိမ်မှာကိုနေရတာမှဒီအေးတံကိုအန်တုဖို့အတွက်ဆိုရင်တော်လေးအခက်အခဲဖြစ်တယ်ဒီလိုမျိုးထက်ပြေးတိတ်ဆောင်နေရတော့တောင်းထဲမှာတောင်းနေရတယ်တခြားဒေသမှာဖြစ်ပြောင်းနေရတာကစဉ်ကုန်မှုအခက်အခဲအများကြီးစုံရတယ်လို့တစ်ဖက်မှာလဲဒီလိုမျိုးအိုအင်ထိခိုက်မှုတွေလူရပ်ပါတွေပေါ်မှာထိခိုက်တဲ့ရရတဲ့ဟာတွေကအများစုကတော့ရပ်ပါပေါ်မှာပဲတက်ရောက်မှုများတာပေါ့နော်ဒါတော့မတရားဘူးလို့တော့မြင်တယ်ဒါလို့လက်ဆိုတော့ဒီတိုက်ပွဲဖြစ်ပြီဆိုအခုဆိုရင်လည်းဒီမှာဖြစ်နေတဲ့ဒေတာဒီတောင်ရဲ့နေမည်ဖြစ်တဲ့ဒီဒီအမြဲတမ်းလူများရဲ့ထင်ထုတ်နေနေမည်လည်းဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကထိုးစစ်တင်လာတဲ့အတွက်ကြောင့်မလို့အခုလိုမျိုးတိုက်ပွဲဖြစ်သွားပေါ့နော်တကယ်လို့များသူတတ်မလားဘူးထိုးစစ်တင်မှုမရှိဘူးဆိုရင်တော့တိုက်ပွဲကဖြစ်ချင်မှလည်းဖြစ်နေတစ်ဖက်မှာလည်းဒီလိုမျိုးတိုက်ပွဲဖြစ်နေတဲ့အချိန်မှာအထူးသဖြင့်ဒီရဟတ်ရင်တွေဂျက်လေရင်တွေသုံးပြုပြီးမှဥတီယာမဲ့ဘုံကျဲတိုက်ခိုက်နေတဲ့အနေအထားတွေကတော့ဒါကတကယ်ကိုစိုးစိုးဝါးဝါလုပ်နေတဲ့လုပ်ရက်လည်းပြောလို့ရတယ်တစ်ဖက်ကလည်းဒီလက်နဲ့ကြည့်လို့ဥတီရမဲ့ပေါ့နော် data ခံရရှိတဲ့နေရာမှမသိဒီတစ်ဖက်ကတိုင်းနာလက်နဲ့ကိုင်းနေရှိတဲ့စခန်းမှမသိဆိုတဲ့ပုံစံမျိုးနဲ့ဥတီတိုက်ခိုက်နေတဲ့အရာတွေဒီကတကယ်ကိုလုံးဝသွားနေရလို့ရလို့ပြောလို့ရတယ်ဒါလုံးဝမတရားတဲ့ပုံစံမျိုးလည်းပြောလို့ရတယ်တစ်ဖက်မှာလည်းထိုးစစ်စစ်မှုကမျိုးမျိုးသုံးပြီးမှထိုးစစ်လာတာပေါ့နော်အပေါ်ရောမြေကြီးမှာနေထားတွေရောထိုးစစ်တိုက်ခိုက်နေတဲ့ဟာတွေကြတော့လုံးဝမဖြစ်တဲ့အရာလို့တော့မြင်တယ်စစ်ကောင်စီလိုရတဲ့လေကျမတို့အနေနဲ့ဆိုရင်တော့ဒီနိုင်ငံတကာဖွဲ့စည်းတွေအနေနဲ့ဆိုရင်လည်းဒီအပေါ်မှာလူလူရှိထားတာချင်းမျိုးမဟုတ်ပဲနဲ့ဒီဒေတာပဲမဟုတ်ပါဘူးမြန်မာပြည်တစ်ပြည်လုံးမှာကဒီလိုမျိုးနေရှင်နေအများလူခွင့်ချူဖောက်မှုတွေအတိုက်အတွန်းတွေဆက်လက်ရှင်းထန်နေတာတွေ့နေရတယ်ဆိုတော့နိုင်ငံတကာဖွဲ့စည်းတွေအနေနဲ့လည်းရရနီလန်းမျိုးစုံနဲ့ဒီမြန်မာပြည်ဒီဂျစ်တာတွေကိုအတိုင်းဆုံးကြည့်နေဆောင်ရွက်ပေးဖို့လဲကျွန်တော်တောင်းဆိုလိုပါတယ်